တရုတ်နိုင်ငံကအင်းရှင်အဖြစ်လက်ခံကျင်းပမဲ့အာရှအကစားပြိုင်ပွဲမှာမြန်မာ U23 တင်ဝင်ရောက်ရှင်းပြန်ကစားမည်ဖြစ်ကြောင်းသိရပါတယ်အဆိုပါအာရှအကစားပြိုင်ပွဲဟာအသက်23နှစ်အောက်ကစားသမားများရှင်းပြန်ရတဲ့ပြိုင်ပွဲဖြစ်ပေမဲ့အသက်ကျော်ကစားသမား3ဦးထက်တွင်အသုံးပြုရသောပြိုင်ပွဲလည်းဖြစ်ပါတယ်မြန်မာ U23 တင်ကိုလီပြာချုပ်မှန်ကဲကတောင်းယူခိုင်တွေ့သွားမည်ဖြစ်ပြီးလက်ရှိမြန်မာ U23 တင်ကကစားသမားအများစုနှင့်အသက်ကျော်ကစားသမားတချို့ကိုပေါင်းစားဖွဲ့စည်းသွားမည်ဖြစ်ကြောင်းလည်းသိရပါတယ်ရွေးချယ်ထားတဲ့အသက်ကျော်ကစားသမား3ဦးမှာရန်နိုင်ဦးရန်ကျော်ထွေနေဒီဟာဆောင်လို့ဖြစ်ကြောင်းသတင်းထွက်ပေါ်နေပါလဲ။ရန်နိုင်ဦးဟာလူငယ်ကစားသမားများနဲ့အလွန်ရင်းနှီးတဲ့ဆက်ဆံရေးရှိပေမဲ့ဒီပေါ်တင်းနေချေဆန်းပွဲမှာတကောင်းရဲ့ချေဆန်းအာဏာမှုတချို့ကြောင့်ပြိတ္တများရဲ့ဝေဖန်ခြင်းကိုခံနေရတဲ့ကစားသမားလည်းဖြစ်ပါလဲ။ဒီဟာဆောင်ဟာလည်းဒဏ်ရာပြဿနာကြောင့်ပြိုင်ပွဲများနဲ့အနေငယ်ဝေးကွာနေရတဲ့ကစားသမားဖြစ်တယ်လို့ဒီပေါ်တင်းနေချေဆန်းပွဲကိုလည်းလွှဲချော်ခဲ့ရတဲ့ကစားသမားပဲဖြစ်ပါလေ။ရန်ကျော်ထွေအားတော့ယခင်နေ့မြန်မာ National League ပြိုင်ပွဲမှာဂူတွင်းပြင်းစုရရှိထားတဲ့ကစားသမားဖြစ်ပေမဲ့လက်ယူစင်အတွေ့အကြုံနဲ့ပါတဲ့ကစားသမားလည်းဖြစ်နေခဲ့ပါလေ။အထက်ပါအကြောင်းအရာများကြောင့်အသက်ကျော်ကစားသမားများရွေးချယ်မှုအပိုင်းမှာဝေဖန်ခြင်းခံနေရသလိုလီပြာချုံမိုက်ကဲအနေနဲ့လည်းတည်င်းထွက်ပေါ်နေတဲ့ကစားသမားကိုပဲရွေးချယ်တော်မလားပြောင်းလဲရွေးချယ်တော်မလားဆိုတာကတော့ဆက်လက်စောင့်ကြည့်ရမှာပဲဖြစ်ပါလေ။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။